သူမသူမလက်ကလေးသုံးချောင်းထောင်လို့သားကိုအားပေးနေလေရင်ကတော့အစိမ့်စိမ့်ကွဲကြည့်မိပေါမျောလင်းချက်နဲ့ပြန်ဆုံမဲ့ရက်ကိုစောင်းစားခဲ့ပြီမဲ့ပြန်လာပါလို့သူမပြောရဲသူမရဲ့နေဝင်ခြင်းလေးမှာတော့ရောက်အောင်ပြန်မလာနိုင်မဲ့သားကိုမှသူရဲ့ကောင်းနဲ့တချို့ကခေါ်ကြတဲ့နေမင်းမှာသူမဂုံယူနေလေရင်တွေကွဲပြီးမပေါ်ကြည့်